မင်္ဂလာပါဒီဗီဒီယိုက CFA Level 1 Business Cycle အကြောင်း AI လို့ပြောတော့ဒီဘက် Self Study လုပ်လို့ရတယ်လို့ဆိုတာရှင်းပြပါမယ်ဒီဗီဒီယိုမြင်တွေ့ရတဲ့ Business မှာ CFA Level 1 Business Cycle ဒါ AI ထုတ်ပြတာပေါ့အဲ့တော့ဒီ news နဲ့ကိုသိထားရဆိုလို့ရှိရင်ဒါကျောင်းသူကျောင်းသားတွေအနေနဲ့တော့ကိုယ့်ဘက်ကိုဒီ economics ကိုဝါသနာပါတဲ့လူတွေတော့ကိုယ့်ရဲ့ financial market နဲ့ဆက်ဆက်နေတဲ့ဘာသာရပ်တစ်ခုအနေနဲ့ရောအဓိကချင်းနဲ့ခါကြလို့ရှိရင်အရင်အစီအစဉ်မှာဖြစ်ပါတယ်နော်ဒါကတော့ business cycle ကိုသင်ကြတာဒါလေးကျွန်တော်တို့ဘယ်လိုလုပ်ထားတယ်လဲဘယ်လိုလုပ်ထားတယ်ဆိုရင်အဓိက Gemini သုံးပါတယ် Gemini မှာကျွန်တော် Gem ဆိုတာရှိတယ်နော်တကယ်လို့ကျွန်တော်တို့ဒီမှာ Gem ကိုသုံးထားတဲ့အတွက်ဒီစိန်သုံးကိုပေါ်နေတယ်ပေါ့ဘယ်လိုမပေါ်ဆိုလို့ရှိရင်7ရက်နေပြီးတော့ဖွင့်လို့ရပါတယ်နော်အချိန်တော့ကျွန်တော် Novo Ellen သုံးတဲ့ပုံစံမျိုးပေါ့နော်အခုတော့ Gem သုံးတာပေါ့ဒီမှာ Gem လေးကိုဝင်လိုက်Gem လေးကိုဝင်လိုက်တဲ့အခါကျတော့သူဒီမှာ original သူလုပ်ပေးထားတဲ့ Gem Manager တွေရှိရယ် record ကိုလည်းပြီးတဲ့ Gem Manager တွေအများကြီးဖန်တီးလို့ရတယ်နော်ကိုသုံးရအောင်ကျွန်တော်ကတော့ဒါ Economics and Management ဒါတင်တဲ့အားလည်းကိုလေ့လာမယ်သူတို့ကို Gem တစ်ခုလုပ်ပေးထားလိုက်တယ်ပေါ့နော် Gem Manager လုပ်ပေးထားတယ်ပေါ့ဒါကိုကျွန်တော်တင်နေတာကို sharing ပြန်လုပ်ပေးမှာပေါ့အဲ့တော့ဒါမှကြရင်သူ့ဘက်သူဒါလေ့လာလို့ရတယ်ပေါ့နော်ဒီမှာဆိုနော် CFA Business Cycle Overview Explain ပေါ့အဲ့တော့တခုရှိတာကပုဂ္ဂိုလ်ပြန်သွားပါတော့ဆိုဒီကောင်ကို Gem တိဆောက်တာတော့လွယ်ပါတယ်အရင်ခက်ကြီးမဟုတ်ပါဘူးGem ကိုပြန်သွားလိုက်အောင်နော်အဲ့တော့ဒီမှာ Economics and Management ကိုအဲ့မှာကျွန်တော် active မှာပြအောင်အမည်ပေးလိုက်တယ် description ရေးတယ်ပေါ့နော်ပြီးရတယ်ဒီမှာအဓိကတော့ instruction မှာအမည်ကတော့ကိုယ့်ရဲ့ Gem နာမည်ပေါ့ဒီ Gem ကဘာလို့လဲ Gem ကို Gem တစ်ခုတည်းမဟုတ်အများကြီးတိစောက်ထားပါဆိုတော့ကိုလို့တဲ့ Gem ကိုနာမည်ပေးတာပေါ့လေ description ကတော့ဒီ Gem ဘာအကြောင်းလဲပေါ့အဲ့တော့ macroeconomics and financial management ပတ်သက်တာကိုကျွန်တော်တို့ Gem ကိုလောက်ခံပါเนาะ instruction လောက်ခံပါအဲ instruction မှာဆို Gem ဒီ Gem manager ဘယ်လိုလဲဆိုတော့ကျွန်တော်တို့တို့ပေါ်ညွှန်ပြပါဒီမှာတော့ SN experience matter in economics and management เนาะ economics and management မှာဒီလိုအတူတူရှိတဲ့ matter တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ you specialize in translating complex data into actionable insight and teaching academics core concept with clarity and precision เนาะအဲတော့ core concept တွေကိုကျွန်တော်တို့ဒီ academic ဆိုတော့ academic sense တင်ပေးရဖို့ပေါ့နော်အနည်းတင်ရပေါ့ specialized in translating complex data translating complex data ဆိုတာ economics data တွေအရင် complex ဖြစ်တယ်အဲ့ဒါတွေကိုကျွန်တော်မြန်မာဟုတ်ပြုနေတာပေါ့နော် translating ဒါကမြန်မာလိုအရင်နားလေဆိုမြန်မာကျောင်းသားဆိုရင်မြန်မာပေါ့လေနော်ဒီနေရာမှာကို translating မလုပ်ချင်ဘူးကိုယ့်ကိုအင်္ဂလိပ်စာကျွမ်းကျင်တယ်လို့ရှိရင်လည်း translating မထည့်နဲ့ပေါ့နော် you specialize in complex data into actionable insights and teaching academics core concepts with clarity and precision ပေါ့နော်တိတိကျကျရှင်းရှင်းလင်းလင်းနဲ့ရှင်းပြပေးရတယ်သင်ကြားပေးရတယ် academic sense ဒါလေးအဲ့တော့ကျွန်တော်တို့ကဒီ knowledge ပိုင်းမှာတော့ကျွန်တော်ဒီထည့်ရင်လည်းရတယ်မထည့်ရင်လည်းထည့်ရင်တော့ပိုကောင်းတယ်မထည့်ရင်တော့သူကဘာလို့တော့မလဲဆိုရင်သူ့ဘက်သူ website တွေ online တွေမှာ လိုက်ရှာပေါ့ data လိုက်ရှာပေါ့ကိုထည့်တာတော့ကိုတင်ဝဲဘာသာရပ်ပေါ့ကိုတင်ဝဲဘာသာရပ်တဲ့ဒီ PDF file တွေရှိပေါ့ဒီလိုဆိုကျွန်တော်တို့ဒီ CFA level 1 volume 2 file တွေထည့်ထားတယ် corporate file တွေထည့်ထားတယ်ပေါ့နော်ကျွန်တော်တို့ဒီမှာ Fed monetary policy နဲ့ထည့်ထားတယ်အဲ့အကုန်ထည့်တာမကိုလိုရရင်လည်းထည့်တယ်ဒီကဘာကောင်းလဲဆိုရင်ဒါ economics and management ဘိုင်းကိုလည်းကောင်းတယ်နောက်ပြီး trading လုပ်တဲ့အခါကျလို့ရှိရင် fundamental ကိုစိတ်ဝင်စားတယ် FA ကိုစိတ်ဝင်စားတဲ့လူတွေဆိုလို့ရှိရင်လည်းအင်မတန်ကောင်းတယ်ပေါ့နော်အဲ့ဒါဖန်တီးထားလိုက်ကျွန်တော် UCC ပဲပြီးရတယ်သူ့ကို UCC လေးပဲကျွန်တော်မေးတာပြီးခဲ့တဲ့ဟောကျွန်တော်တို့မေးထားရအောင်ပေါ့နော်မေးထားအကြိုက်တာလုပ်လို့ရတယ်ပေါ့နော်အဲ့မှာကျွန်တော်ဒီ CFA မှာပါတဲ့ business cycle overview အခန်းကိုရှင်းခိုင်းတာပေါ့ရှင်းခိုင်းတော့ဒီမှာမြန်မာလိုပဲနော် CFA လေးကိုမြန်မာလိုဒါပေမဲ့သူ့မှာတော့ပုံထုတ်တာတော့သူကတော့diagram နဲ့ပဲထုတ်ပြတယ်သဘောတရားလေးတွေပေါ့နော်ကိုယ့်ဘက်ကိုနောက်မှာပုံလို့ရှိရင်ဘက်ကို prompt ရေးပြီးတော့ထုတ်မယ်ဆိုရင်အဆင်ပြေတယ်ဒါ expansion ဒါကတော့သူရှင်းပြတဲ့ပုံစံကdocument size ပေါ့ပေးထားတာပေါ့နော်
expansion business cycle ဆို phase ၄ခုရှိတယ် expansion phase နော် contraction recession နောက်ပြီး drop ပေါ့နော်ဟုတ်ပြီအဲ့ဒါတွေပြီးလို့ရှိရင်အဲ့ဒီမှာဒီ resources and sector behavior တွေဒီမှာ inventory to sale ratio လို့နော် housing sector တွေ external trade sector တွေနော် theory of business တွေနော် theory ရှိ neoclassical Austrian theory Keynesian theory monetarist theory neoclassical RBC ဒါကတော့ဒီ traditional economics theorist တွေနော်ဘယ် theory ကိုbusiness cycle ကဘယ်ခေတ်မှာဘယ်လို theory ကိုသုံးထားတယ်နော်ဒါလေးတွေကျွန်တော်လေ့လာလို့ရတယ်အခုခေတ်မှာဒီ theory လေးကိုနာမည်ကြီးခဲ့တဲ့ဒီ school of thought ပေါ့နော်တကယ်စီးပွားရေးပညာသင်ကျောင်းကြီးကနေစဉ်းစားလာတဲ့အတွေ့အပေါ် theory တွေဖြစ်ပါတယ်နော်ပြီးရင်ဗာလေးလေ့လာလို့ရမယ်ဆိုရင် inflation နဲ့ unemployment ဝေကြီးပုံမှန်နဲ့အလုပ်လက်မဲ့နှုန်းတွေကိုလေ့လာလို့ရတယ်ဒါ business cycle ကိုလေ့လာပြီးခြေလို့ကဒါတွေအကုန်လုံးပါလာမှာပေါ့လေဒီ economics indicator စီးပွားရေးအညွှန်းကိန်းတွေ leading ဆိုတာအရှိကြီးပေါ့နော် consider ဆိုတာတပြိုင်တည်းဖြစ်တာ lagging ဆိုတာနောက်ကျမှပြတာအဲ့တော့လက်ရှိကိုဖတ်တဲ့ indicator က leading လား consider လား lagging လားဒါတွေသိရဆိုလို့ရှိရင် economics ကိုခံမှန်းလို့ရတယ်ပေါ့နော်ရှင်းပြလို့ရတယ် business indicator တွေမှာဆိုလို့ရှိရင်ဒီမှာဆို stock market index တို့ building permits တို့ consumer expectation တွေနော် coincidence ဆိုရင် GDP personal income တို့ lagging ကျတော့ unemployment rate တို့ inventory to sale ratio တို့စသဖြင့်နော်အဲဒီက trading လုပ်တဲ့သူတွေဆိုလို့ရှိရင် economics calendar မှာမကြာခဏမြင်တွေ့ရတယ် economics အညွှန်းကိန်းတွေဖြစ်တယ်။ Meta Insight နဲ့ investment analysis ကတော့ဒါကသူကဘာပြန်လုပ်ပြရလဲဆိုလို့ရှိရင်business phase တွေကိုမှန်မှန်ကန်ခံမှန်းမယ်ဆိုလို့ရှိရင် asset allocation ကိုလိုလည်းကိုတိတိကျကျပြုလုပ်နိုင်တယ်ဆိုတဲ့အကြောင်းကိုထည့်ပြီးရှင်းပြထားတာဖြစ်ပါတယ်။အဲ့တော့ဟိုကျွန်တော်ဒီ program နေပြီးတော့ canvas ထုတ်လိုက်တော့ဗောနော် canvas ဆိုတော့ဒီလိုဖြစ်သွားစောစောတော့ကျတော့စာပုံစံစာဖတ်တယ်လို့ဖြစ်နေတာဗောလေစာဖတ်တယ်လို့ဖြစ်နေတော့မြန်မာလိုရေးထားတဲ့အတွက်ကြောင့်မလို့တော့ရှင်းလင်းပါတယ်ရှင်းလင်းနိုင်တယ်ဒါပေမဲ့ပို့ပြီးတော့ထိထိရောက်ပြီးဒီလို infographic နဲ့ပြတဲ့အခါကျတော့ပို့ပြီးတော့ရှင်းတယ်ဗောဒီမှာဆိုရင်သူက cycle phase ပြထားတယ် economics school တွေပြမယ်inflation and labor ထုတ်ပေးထားမယ်တည်တတ်တယ်နော် indicator classifier တွေထုတ်ပေးထားတယ်ပြီးရင် exam practice ပါလုပ်ပေးထားတယ်ပေါ့နော်ဟိုကတော့ cycle phase ကိုအရင်ကြည့်မယ်ဆိုရင်ဒီမှာအရင်ဆုံးတော့ cycle လေးခုရှိတယ် business cycle အဲ့တော့ business cycle ဆိုတာဘာလဲဆိုလို့ရှိရင်အဓိကတော့ real GDP ကိုပဲပြတဲ့သဘောတရားပါအကျဉ်းကြီး generally အပြင်ပေါ့လေဒီဘောအပြင်နိုင်ငံရဲ့ economy ပေါ့နော် national economy ကိုရဲ့ real GDP ကို GDP အတက်ကြပြီဒါ business cycle အတက်ကြသဘောတရားလည်းအတူတူပဲဖြစ်တယ်ဒီပုံမှာဆိုလို့ရှိရင်တော့သူကဒီမှာဒီလိုဒီ line ပေါ့နော် line ပြည့်ပေါ့နော် line ပြည့်နဲ့ဆွဲထားတာဟာကိုထင်ရှားတဲ့ line နဲ့ဆွဲထားတာဘိုးနဲ့ဆွဲထားတဲ့ဟာကို real GDP cycle နဲ့ပြရတယ်နော်ဒီ dotted line နဲ့ဟာကြတော့ potential ပေါ့ potential ဆိုတဲ့သဘောကတော့တိုင်းပြည်တစ်ခုနိုင်ငံတစ်နိုင်ငံတက်မှာဒီလောက်ပဲ GDP ကရက်လက်ကဒီလောက်ရှိတယ် GDP ကိန်းကဒီလောက်ရှိတယ်ပေါ့ရှိရဆိုလို့ရှိရင်ဒါဒီတကယ်ချက်ပြီးတော့ထုတ်လို့ရသေးတာထက်များနေတာလားเนาะထုတ်လို့နိုင်တာထက်များနေရလားတကယ် potential ထက်များနေရလားနည်းနေရလားတချို့ဆင်းရဲတဲ့နိုင်ငံတွေ poor country တွေမှာ undeveloped country တွေမှာဆိုလို့ရှိရင် real GDP က potential အောက်ကိုကျနေမှာပေါ့ဘာလို့လဲဆိုတော့နည်းပညာအခက်အခဲတွေမရှိဘူး capital နည်းပညာအခက်အခဲတွေရှိတယ်capital အရင်းနှီးလိုအပ်တယ်တခြား infrastructure တွေအများကြီးလိုအပ်တယ်နောက်ပြီးတော့နိုင်ငံရဲ့ညီသက်ဖို့မညီသက်ဖို့เนาะ political instability အဲ့ဒီကြောင့်မလို့အမှန်တကယ်ထုတ်လို့တကယ်ထုတ်လို့နိုင်တဲ့ GDP ပမာဏတဲ့ရောကြနေတာလို့เนาะတကယ်ဖွံ့ဖြိုးတဲ့နိုင်ငံတွေဆိုလို့ရှိရင်တော့ဒီမှာဆိုလို့ရှိရင်ဒါ expansion phase မှာဆိုလို့ရှိရင် real GDP cycle က potential ထက်စားလို့ရှိရင်မြင့်တက်နေတယ်เนาะဒီဘက်မှာဆို expansion phase ကပြန်လဲတိုးတက်လာတယ် real GDP growth က positive အဲ့တော့ business cycle ဆိုတစ်ချိန်လုံးကကြတော့ကျွန်တော်တို့ဟိုတရင်တော့လည်း agriculture era လို့ခေါ်တယ်စိုက်ပျိုးရေးခေတ်ပေါ့နော်ဟိုမဖွံ့ဖြိုးတဲ့ဟိုအတိတ်ကာလတော့ကဘာစီဝါးကြီးကစိုက်ပျိုးရေးကိုပဲအားလုံးအခြေခံရတယ်စက်မှုတွေမပေါ်သေးဘူးပေါ့လေနော်ဟိုလိုခဲ့တဲ့ BC ရာသီတွေများစွာကစိုက်ပျိုးရေးကိုအခြေခံအဲ့တော့စိုက်ပျိုးရေးပဲအခြေခံတဲ့အခါမှာဘာတွေဖြစ်တယ်လဲဆိုလို့ရှိရင်စိုက်ပျိုးရေးဆိုတဲ့အတွက်သူ့ရဲ့ဒီစိုက်ပျိုးရေးအထွက်နှုန်းပေါ့တိနံအထွက်နှုန်းကရာသီဥတုနော်ရာသီဥတုတွေပေါ်သွားပြီးတော့အမိတွေအပြုတ်နောက်ပြီးတော့အဲ့တော့စိုက်ပျိုးကိုအခြေခံတဲ့ဒီရှေ့ကစီဝါးရေးစနစ်ဆိုတဲ့အတွက်စီဝါးရေးကောင်းမွန်တာတွေမကောင်းမွန်တာတွေရာသီဥတုတွေတိနံဖြတ်ဖို့တွေပုံမှန်ယောဂတွေပေါ်မှာပဲအဓိကမူတည်နေတယ်နော်ရာသီမှန်လို့ရှိရင်တိနံအထွက်တိုးမယ်နော်ပိုးမကြောက်ဘူးလို့ရှိရင်အထွက်တိုးမှာဒီသဘောတရား
အဲ့တော့အထွက်နှုန်းကောင်းတဲ့နှစ်တွေကများတယ်ပေါ့ပြောရမယ်ဆိုလို့ရှိရင်ပုံမှန်အားဖြင့်ဟိုက3နှစ်လောက်အထွက်နှုန်းကောင်းတယ်နောက်တစ်နှစ်လောက်ဆိုလို့ရှိရင်မကောင်းတတ်ဘူးဒါခါလေးလည်း2နှစ်ဆက်တဲ့လောက်မကောင်းတတ်ဘူးအဲ့တော့ကောင်းတဲ့နှစ်တွေကတော့နည်းနည်းများတဲ့သဘောမှရှိတယ်ဒါပေမဲ့ဘယ်လိုပဲပြောအဲ့ဒီစီဝါရေးစိုက်ပျိုးရေးကိုအခြေခံတဲ့စီဝါရေးကာလတော့ဆိုလို့ရှိရင်သဘာဝတရားကပဲထုတ်လုပ်မှုကိုချုပ်ကင်ထားတဲ့သဘောရှိတယ်ပေါ့နော်ဒီနေ့ခေတ် modern economy မှာဆိုလို့ရှိရင်တော့ရာသီဥတုနဲ့ရာသီဥတုတွေဒီပုံမှန်အန်တွေလွှမ်းမှုနေပါတော့ပြီနော်ဒီ world economy ကဒီ agriculture ပေါ်မှာအများအားရာလုံးပြည့်မိခိုးနေတာမဟုတ်တဲ့အတွက်အခုဆိုတဲ့ဒါကမ္ဘာရာသီဥတုတွေဖောက်ပြန်နေတာပဲနော်ကြီးတယ် landslide တွေဖြစ်တယ်ငလင်တွေလှုပ်တယ်မြစ်တော်တွေပေါက်တယ်ဒါပေမဲ့အဲ့ဒါကြီးကကမ္ဘာစီးပွားရေးကိုမထိခိုက်ဘူးလားဆိုတော့နည်းနည်းမှတော့ထိခိုက်ပါတယ်ဒါပေမဲ့အလုံးစုံထိခိုက်မှုမရှိဘူးပေါ့လေဘာဖြစ်လို့လဲဆိုတော့ modern economy မှာဆိုလို့ရှိရင်စီးပွားရေးရဲ့ထုတ်ကုန်ဆိုတာပေါ့ economics output ကဒီစနစ်အတွင်းမှာရှိတဲ့အကြောင်းရင်းတွေနဲ့ပဲတက်လိုက်ကြလိုက်တယ်ဒီတဘာဝပတ်ဝန်းဘေးအန္တရာယ်တွေကြောင့်ဒီလောက်ကြီးမဟုတ်တော့ဘူးခုကတော့ AI ခေတ်လည်းဖြစ်သွားတယ်ပြီးတော့ဒီပညာခေတ်ပေါ့နော် technological age AI နဲ့ဖွံ့ဖြိုးတိုးတက်လာတဲ့ဖြစ်တဲ့အတွက်ဒီ economics output တွေကတဘာဝဘေးအန္တရာယ်တွေကကြောင့်ထိခိုက်တာကရာခိုင်နှုန်းနည်းသွားပြီးတော့ဒီစနစ်ထဲမှာလဲပတ်နေတဲ့အကြောင်းရင်းတွေကြောင့်ပဲတက်လိုက်ကြလိုက်တယ်အဲဒီစနစ်ထဲမှာလဲပတ်နေတဲ့အကြောင်းရင်းတွေကိုလေ့လာတာပညာရပ်ကို business cycle လို့ခေါ်တယ်အဲ့တော့စီးပွားရေးအခြေအနေကအတက်ကြဖြစ်တဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင် good time နဲ့ bad time ကတက်လိုက်ဖြစ်တယ်နော်တက်လိုက်ကြလိုက်တက်လိုက်ကြလိုက်အဲ့ဒါကိုကျွန်တော်တို့ business cycle စီးပွားတန်တရားလို့ခေါ်တယ်ပေါ့နော်ဒါကတော့ model era ဖြစ်သွားတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါဒီ expansion phase ကိုကြည့်လိုက်တာလည်းရှင်းနေပါတယ်ဘာလို့ဆို real GDP က positive เนาะပေါင်းလက္ခဏာပြရတယ် accelerate တယ်အချိန်လုံးမြန်နေတယ် unemployment rate အလုပ်လက်မဲ့နှုန်းက decline လျော့ကျတယ်เนาะ inflation pressure ကပုံမှန်ပဲရှိတယ်ပြီးတော့ဖြည်းဖြည်းလေးတက် inflation pressure ရှိမယ်เนาะ inventory to sale ratio ပေါ့เนาะကုန်လက်ကျန်တဲ့ရောင်းအားပမာဏက decrease ဆိုတာကကုန်လက်ကျန်နေမှာသူကဒီရောင်းတဲ့အခါမှာဒီ sale marketing လုပ်တဲ့အခါကျတော့ရှင် inventory နောက်ကနေ production ဘိုင်းရှိမယ်ပေါ့နော်ထုတ်လုပ်မှုဘိုင်းရှိမယ်ပြီး inventory ရှိမယ်ပြီး sale ရှိမယ်အဲ့ဒါစစ်စင်သူတို့တွေအဆင့်တွေခွဲထားတယ်အဲ့အရန်ရောင်းကိုယ့်ရဲ့ product တွေအရန်ရောင်းနေရတဲ့အချိန်ကာလတွေဆိုလို့ရှိရင် inventory မှာလက်ကျန်ပုံနေဒါကိုပြောတာပေါ့နော်အဲ့ inventory နဲ့ sale ratio ကဘာလဲ decreasing ဖြစ်တယ်။ဒီမှာ CFA example အနေနဲ့ early expansion မှာဆိုလို့ရှိရင်လုပ်ငန်းတွေကအလုပ်သမားအသစ်ကိုချက်ချင်းတော့မခံသေးဘူးပေါ့နော်။ရှိပြီးသားအလုပ်သမားတွေရဲ့ working hour ကိုတော့တိုးမြင့်နေမယ်။ဆိုတော့ဒါဆိုလို့ရှိရင်ဒီသဘောတရားတွေဘာပြလဲဆိုရင် expansion စပြီး early expansion ပါ early expansion တွေပါဆိုလို့ရှိရင် new hierarchy မလုပ်ဘူး။သို့တော့လက်ရှိပြီးသားအလုပ်သမားတွေကိုဘာလုပ်မလဲဆို overtime ဆင်းတာတော့လုပ်လိုက်မယ်နော် average hourly earning နည်းနည်းလေးတိုးချင်တိုးလာဒီလိုတွေပါလာမယ်နော်ဒါ labor market အဲ့တော့ labor market ကိုကြည့်ပြီးတော့ဒါတစ်ခုတည်းသော indicator ပေါ့လေတစ်ခုတည်းကြည့်ပြီးစဉ်းစားလို့မရဘူး labor market ကိုကြည့်ပြီးတော့ business cycle ရောexpansion လား peak လား contraction ထဲမှာလား short ထဲမှာလား expansion ဆိုလို့ရှိရင် early expansion late expansion နော်ပြီးကြားတဲ့အခါကျလို့ရှိရင် contraction ရှိမယ်ပြီး drop ကိုရှိပြီး recovery state ပြန်လာဒါသူ့ရဲ့ business cycle အပြည့်နဲ့အဲ့လိုသွားတယ်နော်business cycle အမျိုးအစားအရ၄နှစ်တစ်ကြိမ်4 year cycle တွေရှိရတချို့10 year cycle တွေရှိတယ်ပေါ့နိုင်ငံအလိုက်မတူညီကြအောင်အခြေအနေပေါ်မူတည်ပြီးတော့ပေါ့နော်ဒီအောက်မှာကျွန်တော်ဗားလေး sector တွေထပ်ပြီးလေ့လာလို့ရမယ်ဆိုရင်အဲ cycle အတွင်းမှာဖြစ်ပေါ်တဲ့ဒီ inventory dynamics တွေ housing sector တွေ external trade တွေပေါ့နော်ဒီကုန်ပစ္စည်းလက်ကျန်တဲ့အယောင်ချိုးတဲ့ cycle အခုကြောင့်ပေါ်ပြတယ် inventory sale ratio ကိုဖတ်တတ်တယ်ဆိုလို့ရှိရင် cycle တစ်ခုနဲ့တစ်ခု transaction fee ကိုတိလိမ့်မယ်ပေါ့နော် peak နိုင်ပြီးမှအယောင်နှေးသွားမယ်အရန်စီဝါအရန်မြင့်တက်လာပြီဆိုလို့ရှိရင်အရန်မြင့်သွားအယောင်ကနှေးသွားမယ်နှေးသွားပြီဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုလို့ရှိရင် an intended inventory rate ဖြစ်ပေါ်မယ်ပေါ့နော်ပြီးလို့ရှိရင် truck ပတ်တိုင်းမှာဆိုလို့ရှိရင်အယောင်ပြန်သွားတယ်စီဝါအရန်အထုတိတ်ရောက်သွားလို့ရှိရင် sales ကအရင်စကြတယ်နော်အရန်အထုတိတ်ကိုရောက်သွားပြီပေါ့နော်ဒီထိတ်ကိုရောက်သွားအရန်inflation တွေလည်းတက်ပြီကုန်စည်နှုန်းတွေလည်းတက်ပြီဘာဖြစ်လို့အယောင်အောင်ကြလဲဆိုစီဝါကြီးကအရန်အားကောင်းလာပြီရှိပါတယ်ဘာဖြစ်လဲကုန်စည်နှုန်းတွေကဖြည်းဖြည်းချင်းတက်လာနေပြီနောက်ဆုံးအမြင့်ဆုံးရှိဖြစ်သွားတော့စီးပွားရေးကအရင်ကောင်းလို့လည်းမကောင်းဘူးအရင်ကျတော့စိုးလို့လည်းမကောင်းဘူးเนาะပုံမှန်သွားနေတော့ကောင်းဒီအရင်ကောင်းနေချိန်မှာ high inflation ပြောမယ်ဆိုရင်တော့ inflation ကအရင်မြင့်တက်နေတယ်စီးပွားရေးညံ့တဲ့အချိန်ကျလို့ရှိရင်လည်း inflation က low inflation ဖြစ်ဒီတော့က high inflation ဖြစ်တာပေါ့လေ inflation အရင်မြင့်ပုံစံလုံးတွေတက် CPI တွေတက်ဈေးနှုန်းတွေကြီးလာတယ်လောကလစာတိုးတော့တိုးပြီ inflation ကဒီလောကလစာထက်စားလို့ရှိရင်ပိုပြီးတော့မြင့်တက်နေလိမ့်မယ်
မြင့်တက်နေတဲ့ခါကြလို့ရှိရင်ဈေးနှုန်းတွေအရင်ကြီးလူတွေလိုက်ဝင်နေတဲ့ခါကြတော့ရောင်းအားအရင်စားကြဒီလိုပေါ့အဲ့ဒီအကြံပြုပေါ့နော် inventory dynamics inventory အပြောင်းလဲကို inventory sale ratio နဲ့ကြည့်နေတယ် housing sector မှာဆိုလို့ရှိရင် mortgage rate တွေကနည်းနေတဲ့အတွက် housing activity ကမြင့်တက်နေတယ်နော် HMA ကတော့အဲ့လိုလေ bear phase ပါလဲဆိုလို့ရှိရင်ဒါတော့ expansion ကိုပြောရတာပေါ့လေ expansion phase မှာဆိုလို့ရှိရင် HMA ကတော့ဒီ early expansion မှာဆိုလို့ရှိရင် drone တွေကလုံးလုံးချထားရနေပြီနည်းနည်းလေးပဲတင်နေနည်းနေတဲ့အချိန်ပေါ့အတိုးနည်းနေတဲ့အချိန်မှာ mortgage rate လို့ခေါ်တဲ့ဒီအိမ်မောင်းအတိုးနှုန်းတွေရောတဲ့အတွက် HMA housing activity ဖြစ်တယ်ပေါ့နော် demographic နဲ့ population growth ကလည်းပဲခါလာရှိဘောလိုအကိုဆုံးဖြတ်တယ် demographic population ဒါက business cycle မှာတင်ဖို့ရတယ်ဆိုပြီး demographic တိုင်းပြည်ထဲမှာနေတဲ့လူဦးရေအချိုးအစားဘယ်လိုလဲ population ကဘယ်လိုလဲနော်အိမ်အောင်ပြုတဲ့အသက်အိမ်အောင်ပြုတာပြုလို့ရှိရင်အိမ်ဟာအစ်တွေဝယ်သလားမဝယ်ဘူးလားစသည်ဖြင့်ပေါ့နော်ဒါတွေ business cycle မှာလေ့လာလို့ရတယ်နောက်တစ်ခုက external trade ပေါ့နော် export import export ပေါ့နိုင်ငံတကာကုန်သွယ်မှုဟာပြည်တွင်းပြည်ပ GDP နဲ့ exchange rate ပေါ်မှာမူတည်တယ် import သွင်းကုန်နော်ပြည်တွင်း GDP နဲ့ consumer income မြင့်တက်ချိန်မှာတိုးတယ်ဆိုတော့သွင်းကုန်ပဲချိန်မှာတိုးတက်လာတယ်သူကဒီမှာရေးထားပြန်ရေးပြထားပြည်တွင်း GDP နော်ကိုယ်နိုင်ငံရဲ့ဒီ national GDP ပြည်တွင်း GDP နဲ့ consumer income မြင့်တက်ချိန်မှာတိုးလာနော် export ပို့ကွာကျတော့ပြည်ပနိုင်ငံရဲ့ GDP မြင့်တက်ချိန်မှာတိုးလာတယ်သွင်းကုန်ပြည်တွင်းက GDP ကလည်းကောင်းတယ် GDP လည်းကောင်းတယ်ဒီလူတွေရဲ့နိုင်ငံသားတွေရဲ့အခုစောစောလူတွေဝင်ဝင်လည်းတက်နေတယ်ဆိုတဲ့ခါကြလို့ရှိရင်သွင်းကုန်တွေအများကြီးဝင်ရောင်းကောင်းနေပေါ့နော်import တွေပေါ့ပြည်ပကနေတင်သွင်းတယ်နိုင်ငံခြားကနေတင်သွင်းတယ်ကုန်ပစ္စည်းတွေစားသောက်ကုန်တွေလူသုံးကုန်တွေရောင်းရတယ်ပေါ့အဲ့တော့ import ပြန်ထိုးလာဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ဒီ national GDP နဲ့ national income ကမြင့်လာတာပေါ့နော်အဲ့တော့ export တခါအဲ့ဆိုလို့ရှိရင် export ပဲချိန်မှာပြန်အားကောင်းလဲဆိုရင်ဒါလို့ domestic economy ကောင်းလို့ရှိရင် import ကောင်းတယ်ပေါ့နိကဲ foreign economy ပေါ့တခြားကိုယ့်နိုင်ငံမဟုတ်တခြားနိုင်ငံတွေကိုယ့်ရဲ့ energy နိုင်ငံတွေမှာ Thai တို့ Cambodia လာအိုတို့နော်ဟောင်ကောင်တို့ China Singapore Vietnam စသဖြင့်ကိုယ့် energy နိုင်ငံတွေကြီးပွားရေးခေါ်နေသူတို့ GDP တက်တယ်ဆိုလို့ရှိရင်ကိုယ့်နိုင်ငံအနေနဲ့ပြီးတော့ export တွေပို့လို့ရပို့မယ်ဆိုရင်ကောင်းတယ်ပေါ့နော်ပို့လို့ရတာများတာဒီကဏ္ဍပေါ့ policy ကဒီကဏ္ဍပေါ့သူတို့အရင် GDP ကောင်းတယ်ဆိုသူတို့သဘောတရားကကျွန်တော်တို့နိုင်ငံက GDP ကောင်းတယ်consumer income ကောင်းတယ်ဆိုလို့ရှိရင်ပြည်နိုင်ငံပြည်ကြီးတွေဝင်လာဆိုလို့ပြည်နိုင်ငံတွေကြီးဆိုရှင်လည်းဒါကျွန်တော်တို့စီကိုပို့လို့ရသူတို့ဘက်ကကျတော့ export ဖြစ်မှာပေါ့နော်သူတို့ဘက်က export ဘာလို့ကိုယ့်နိုင်ငံ GDP ကောင်းတယ်ဒါကြောင့်မလို့foreign GDP မြင့်လို့ရှိရင် export ပို့ကိုမြင့်တက်လာနိုင်တယ်တိုးလာနိုင်တယ် domestic GDP ကောင်းတယ်ဆိုလို့ရှိရင်တော့ import မြင့်တက်လာနိုင်တယ်နော်တခြားဒီတော့ဒီ economic school တွေကိုလေ့လာလို့ရတယ်ဒီ inflation and labor တွေလည်းသူ category ခွဲပေးထားပါတော့inflation and labor မှာကျွန်တော်တို့ဒီအခု trader တွေနေလဲဆိုလို့ရှိရင် investment တော့မှာသွားကြည့်တယ် unemployment တို့နောက်တစ်ခုက FNB တို့ average hourly earning ပေါ့အဲ့တော့ unemployment မှာကိုအမျိုးရှိတယ်နော် fractional structural cyclical ဆိုတဲ့အမျိုးရှိတယ်fractional လို့တစ်ခုကတစ်ခုကိုပြောင်းတဲ့အချိန်မှာအလုံးစတင်ရှာဖွေတဲ့အချိန်မှာဒေါ်လာတိုင်းဖြစ်ပေါ်တဲ့ကာလတို့အလုံးလုံးတစ်ခုကတစ်ခုကိုပြောင်းတာချက်ချင်းအလုံးကမရဘူးဒီဘက်လောက်ကချက်ချင်းတွေ့တာနဲ့ဟိုဘက်လောက်ကတန်းနေအောင်ကြားထဲမှာမရခင်စကြမှာစောင့်နေပြောင်းတဲ့ခါကျရင်လည်းလောက်ကဘူကောင်းလို့ပြောင်းတာဖြစ်နိုင်တယ်ကိုယ်နဲ့မကန့်ညီလို့ပြောင်းတာဖြစ်နိုင်တယ်နော်အဲ့လိုစောင့်နေစောင့်နေတဲ့ခါကျလို့ရှိရင်သူကဘာလဲဆိုလို့ရှိရင်ဒီနေရာမှာဘူဒတ်နေပြောရင် fractional unemployment ကသူကဒီ unemployment နေမှာပါသွားတယ်ချက်တွက်သွားတယ်ပေါ့သူကအလုပ်ကိုရှားနေရလေရှားနေတော့လောလောဆယ်အလုပ်ပြရပြတော့ဆိုလို့ရှိရင် unemployment rate နေမှာပါချက်ချင်းတွက်ချက်ခံရမှာပေါ့နော်structural employment ကကြတော့ဒီလူသားတွေရဲ့ကျွမ်းကျင်မှု skill နဲ့စီးပွားရေးစည်းကွက်ရဲ့ခေတ်သစ်လိုအပ်ချက်မကန့်ညီတော့လို့ဖြစ်ပေါ်တဲ့ကာလရှည်အလုပ်လည်းကာလရှည်အလုပ်လည်းမဲ့သူက structural employment ကကိုက lawyer နဲ့ဥပဒေနဲ့ကြောင်းရေးထားတယ်ပေါ့နော်ကိုကနိုင်ငံမှာဒီနိုင်ငံမှာဖြစ်ပေါ့ကိုရတဲ့ဘွဲရတစ်ခုကိုတက်တဲ့ပညာတစ်ခုကိုလုပ်နေရတစ်ခုအဲ့တော့ skill နဲ့ကိုနဲ့ဒီကိုအလုပ်နေတဲ့ပင်နဲ့မကန့်ညီကြာတော့မလုပ်ချင်ဘူးမလုပ်တော့နော်ကိုနဲ့ကန့်ညီတဲ့အလုပ်မှာပဲလုပ်ချင်တယ်ဆိုပြီးတော့လေလူတွေကအလုပ်လက်မဲ့ဖြစ်သွားတာမျိုးတွေလည်းရှိနေပါတယ်နော် cyclical ကတော့ business cycle ရဲ့ recession contraction ကြောင့် aggregate demand ကျဆင်းပြီးဖြစ်ပေါ်တဲ့အလုပ်လက်မဲ့ပေါ့နော် cyclical အဲ့တော့ unemployment မှာကိုအဲ့လိုမျိုးခွဲခြားထားတယ်နော် inflation မှာဆိုလို့ရှိရင် corpus နဲ့ demand pool နော် corpus ကလောကလစာတွေကြားနေပုံလင်းတို့တက်ခြင်းလောကလစာမြင့်တက်ခြင်းရတယ်
cosmos ကိုဖြစ်ပေါ်စေတယ်နောက်တစ်ခုကဒီ twin ကို input ပေါ့နော် input over လောင်စာစီတင်းလုံး73စီတင်းလုံးမြင့်တက်လို့ရှိရင်ဈေးကြောင့် inflation ဖြစ်တာပေါ့နော်ကုန်ကျစရိတ်ကြောင့် inflation ဖြစ်တာကုန်ကျစရိတ်ထဲမှာinput တွေလည်းပါနိုင်တယ်လို့ wage လည်းပါနိုင်တယ်နော် wage ပေါ်လည်းပါနိုင်တယ်demand ပိုးကကျတော့ဝယ်လိုကအများများပြီးတော့ inflation ဖြစ်တယ်လို့ပြောနော်ဒါလေးနောက်တစ်ခုဒီမှာရှိတယ်โอเคဒါကတော့ကျွန်တော်နမူနာရှင်းပြတာဖြစ်ပါတယ်နော်နောက်ဒါ business cycle ကြောင့်နောက်ဗီဒီယိုကြမှာတေချာရှင်းနေဒီ slide တွေနဲ့ရှင်းပြပေးမှာဖြစ်ပါတယ်ဒါတွေအကုန်လုံးကို Gemini Gem 3ပြီးတော့လုပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုတွက်ပြပြီးတော့လုပ်ပြပေးပါမယ်နော်ဟုတ်ပြီပါအဲ့တော့နောက်ဗီဒီယိုမှာ Gem 3ပြီးတော့ကိုလေ့လာခြင်းနဲ့ပညာရက်ကိုနော်ဘယ်လိုလေ့လာလို့ရတယ်လို့ဆိုတာဒီတဲ့နောက်ပေါ့လေကျွန်တော်ဒီလောက်ရှင်းပြပေးပါမယ်โอเคနောက်ဗီဒီယို